တတိယဒဏ်ကျောင်းသားအကြောင်းသူတသားမိမိတို့အားလုံးပဲမင်္ဂလာပါဒီနေ့တင်ကြရမယ့်သင်ခန်းစာကတော့တတိယဒဏ်အနုပညာပကြီးရဲ့အခန်း၄သင်ခန်းစာ၁ plastic ဘူးကုန်ကိုအသုံးပြု၍ခွဲပြုလုပ်ခြင်းဆိုတဲ့သင်ခန်းစာပဲဖြစ်ပါတယ်ဒီသင်ခန်းစာမှာအသုံးပြုရမယ့်ပစ္စည်းတွေကတော့ A4 စက္ကူဖျောင်းရောင်စုံကောကကြေးစီတံပုခွန်စော့ပင်စတာတွေပဲဖြစ်ပါတယ်သင်ခန်းစာလေးမစခင်မှာတတတို့မိမိတို့ကိုမိကုန်းလေးအချို့မိခြင်းပါတယ်အဲ့ဒါကတော့စီတံပုခွန်ကိုမြင်ဘူးကြပါသလားဟုတ်ပြီမြင်ဘူးတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်စီတံပုခွန်နဲ့ဘာတွေပြုလုပ်လို့ရပါသလဲဟုတ်တယ်ဗန်းမင်လေးတွေပန်းအိုးလေးတွေခွက်လေးတွေလှေရုပ်လေးတွေဟုတ်တယ်အဲ့ဒါပြင်နောက်ထပ်လည်းအများကြီးပဲလုပ်လို့ရသေးတယ်မဟုတ်ဘူးလားဟုတ်ပြီဒါဆိုလို့ရှိရင်ဘာထည့်တဲ့ခွက်လေးလုပ်ရင်ကောင်းမလဲဆိုတာစဉ်းစားကြည့်ကြရအောင်ကဲဒါဆိုလို့ရှိရင်ပလတ်စတစ်ဘူးကုန်ကိုအသုံးပြုပြီးတော့ခွက်ပြုလုပ်ခြင်းဆိုတဲ့ပြုလုပ်ပုံအဆင့်ဆင့်ကိုဆရာတို့အတူတူဆက်ပြီးတော့လေ့လာကြည့်ကြရအောင်နံပါတ်1အသင်ဖောက်ထားတဲ့အပေါက်မှာစပြီးတော့ပက်လေပိုင်းဖြတ်ပါနံပါတ်2မညင်ညာတဲ့အစတွေကိုချုံမွေးအောင်ညှက်ထုတ်ပါနံပါတ်3ပုံပါအတိုင်းခွက်နဲ့စက်ကူကိုတိုင်းထွာပြီးတော့စက်ကူကိုညှက်ပါမယ်နံပါတ်4စက်ကူရဲ့တစ်ဖက်မှာကိုဆွဲချင်တဲ့ဒီဇိုင်းတွေကိုဆွဲပြီးတော့စီချေပါနံပါတ်5စစောတုန်းကဒီဇိုင်းရေးဆွဲပြီးသွားတဲ့စက်ကူရဲ့နောက်ကျောဘက်မှာဆိုလို့ရှိရင်ကော့အပြည့်တုပ်ပါမယ်နံပါတ်6ကော့တုပ်ပြီးတဲ့စက်ကူကိုဖူးခွန်မှာကပ်ပါမယ်ဒါကတော့ကျောင်းသုံးဆောင်မှာပါတဲ့တတားတို့မိမိတို့အရွယ်လောက်ထားတဲ့နမူနာလက်ရာလေးတွေပါလေးကတော့ပြုလုပ်ပုံနမူနာဗီဒီယိုလေးပါစစောတုန်းကအရှိမဖော်ပြခဲ့တဲ့အဆင့်6ဆင့်ကိုနားမလည်ဘူးဆိုလို့ရှိရင်ဒီဗီဒီယိုထဲမှာအသေးစိတ်လေ့လာလို့ရပါတယ်။ဒါကြောင့်မလို့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ပြုလုပ်ရတာလွယ်ကူလိမ့်မယ်လို့မျှော်လင့်ပါတယ အားလုံးပဲလေ့လာရတာလည်းပြီးသွားပြီပြုလို့ရတာလည်းပြီးသွားကြပြီဆိုလို့ရှိရင်ရလာတဲ့ခွက်လေးကိုကိုယ့်ရဲ့ဖေဖေမိမိဒါမှမဟုတ်ကိုယ့်ရဲ့ဆွေမျိုးတွေပြီးတော့တငယ်ချင်းတွေကိုလည်းပဲကိုကလှုပ်ပေးလို့ရပြီမဟုတ်ဘူးလားဟုတ်ပြီဒါဆိုလို့ရှိရင်ကိုယ့်ရဲ့ပစ္စည်းတွေကိုစနစ်တကျအိတ်ထဲထည့်ပြီးတော့တင်ဆက်ရပါမယ်ပြီးတော့စကူလေးတွေညှက်ရတာဘူးလေးတွေညှက်ရတာပါတဲ့အတွက်ကြောင့်မလို့ထွက်လာတဲ့အမိုက်တွေကိုအမိုက်ပုံနဲ့စနစ်တကျအဆွန်ပြေးရပါမယ်နော်ကဲအခုဆိုလို့ရှိရင်เนาะ
plastic bukong ko tong biwe kwe pilo jin sore tengen zali aro tini ama pisong to babi. Nauta se wun zali akong ne tengen zali ne adu pian le song tui cha bame. Along u jesu miai temare. Bye bye. See you.